စစ်ကောင်စီလက်ထက်မှာငွေကြေးဖောင်းပွားမှုအဆမတန်မြင့်မားလာနေတဲ့အပြင်အလောက်ကန်ရှာပါမှုပြဿနာတွေကလည်းတနည်းတခြားမြင့်တက်လာနေပါတယ်အနာသိန်းစကောင်ဆောင်ကတော့သူတို့တာဝန်ယူအုပ်ချုပ်နေတဲ့၃နှစ်ကျော်ကာလအတွင်းတိုင်းပြည်စည်းဝါးရေးပြန်လည်ဥမော့လာတယ်ဆိုပြီးနိုင်ငံတကာရှေ့မောက်နယ်စစ်ကောင်စီအစည်းအဝေးတွေမှာအမြဲလိုလိုပြောနေခဲ့တာပါလက်တွေ့အခြေအနေမှာတော့တာမန်အယတားတယောက်ရဲ့ဘဝရည်တည်မှုဟာလွန်ခဲ့တဲ့၃နှစ်ကစစ်တပ်ကအနာမသိန်းခင်အချိန်နဲ့အများကြီးကွာဟသွားခဲ့တာဖြစ်ပါတယ်ဥပမာတလဝင်ဝေ၃သိန်းရှိတဲ့လူတယောက်ဟာအနာမသိန်းခင်ကစားပြီးတောက်ပြီးအနည်းဆုံး5,000လောက်စုမိပေမဲ့လက်ရှိမှာတော့တလ၃သိန်းနဲ့ပုံမှန်စားတောက်နိုင်မှုတောင်မနည်းရုံးကန်နေရတာဖြစ်ပါတယ်။ဒီကြားထဲခက်ပြတ်မှာအမျက်ကြီးစားလှုပ်ချင်သူတွေကြောင့်ဝန်ထမ်းတွေရဲ့ဝင်ဝေဟာလည်းတိုးလာတယ်ဆိုတာမရှိပါဘူး။ငွေကြေးဖောင်းပွားမှုနဲ့အတူကုန်စည်နှုန်းတွေအဆမတန်မြင့်တက်လာပေမဲ့တာမန်ဝန်ထမ်းတယောက်ရဲ့လစာဟာလွန်ခဲ့တဲ့၃နှစ်ကလည်း၃သိန်းအခုလည်း၃သိန်းပဲဖြစ်ပါတယ်။လုပ်ငန်းစာဝင်မဲ့ဝန်ထမ်းတွေဆိုရင်လုပ်ငန်းအတွေ့အကြုံနဲ့လုံတက်မရှိရကိုအကြောင်းပြပြီးလစာ 3,000 3,800 လောက်နဲ့လုံအားတွေအခိုးခံနေရတာဖြစ်ပါတယ်။ဒါကိုမကျင်တ်လို့အလုပ်သမားအခွင့်အရေးဆိုပြီးတောင်းဆိုမယ်ကြံရင်လည်းလူစုလူဝေးဖြစ်အောင်သွေးဆောင်ဖျားယောင်မှုနဲ့စစ်ကောင်စီတရဲ့တနက်နဲ့ချင်းထောက်တာကိုခံရအောင်မှာဖြစ်ပါတယ်။အနည်းဆက်ဆုံးအနေနဲ့2023ခုနှစ်ဇွန်လအတွင်းရွှေပြည်သာမြို့နယ်တာရုကန်စမှုဆောင်ကဟိုစိန်အထက်ရုပ်ဆက်ရုံမှာလုံအားကတိုးဝေးဖို့တောင်းဆိုရမှာဥဆောင်ခဲ့တဲ့အလုပ်သမား9ယောက်ကိုအလုပ်ကထုတ်ပစ်ပြီး9ယောက်အဖမ်းခံခဲ့ရတာတသက်ပဲဖြစ်ပါတယ်။စစ်ကောင်စီလက်ထက်မှာအလုပ်သမားအခွင့်အရေးချိုးဖောက်ခံရမှုတွေနဲ့လုပ်ငန်းခွင်ဖိနှိပ်ချုပ်ချယ်ခံရမှုတွေကိုပြောမယ်ဆိုရင်ဆုံးမတာမဟုတ်ပါဘူး။စစ်ကောင်စီလက်အောက်ခံခရိုနီတွေရဲ့လုပ်ငန်းခွင်ထဲမှာမတက်တာလို့ဝင်လုံနေရသူတွေရဲ့အလုပ်သမားအခွင့်အရေးတွေဟာတိတ်ဆိတ်သွားခဲ့တာကြာပါပြီ။ကမ္ဘာ့လူ့သမားနေတွက်စစ်ကောင်စီခေါင်းဆောင်ကပေးပို့တဲ့သဝင်လွှာမှာကုန်ထုတ်စွမ်းတိုးတက်ဖို့ကျွမ်းကျင်လှုပ်သားမွေးထုံအလုံရှင်အလုံသမားအငင်းပွားမှုဖြည့်ရှင်းဆောင်ရွက်ဖို့ဆိုတာတွေပါပဲမဲ့အဓိကကြတဲ့လာစာအလုံသမားအခွင့်ရေးတွေတလုံးတစ်ပါးတည်းမှပြောဆိုတာမရှိပဲလစ်လူရှုထားခဲ့တာကိုတွေ့နိုင်ပါတယ်အနာပိန်စကောင်စီလက်ထက်မှာအခွင့်အရေးတောင်းဆိုတဲ့အလုတ်သမားအဖွဲ့အစည်းတွေတမကတွေကိုအကြမ်းဖက်အဖွဲ့ဖြစ်ကြီးညာပြီးတကြွလှုပ်ရှားသူတွေကိုလည်း905ကာကြီးနဲ့တရားစွဲဆိုထောင်ချတာလိုက်လံဖမ်းဆီးရာတွေလုပ်ခဲ့တာကြောင့်အဖမ်းခံရသူတွေရှိတယ်လို့ထွက်ပြေးတိတ်ချောင်နေရသူတွေလည်းရှိနေရဖြစ်ပါတယ်။ဒါကြောင့်လည်းတချို့အလုတ်ယုံဆက်ယုံနဲ့ကုမ္ပဏီတွေမှာအလုတ်ချိန်တရက်၈နာရီထက်ပိုပြီးအလုတ်လုံးနေရပေမဲ့အချိန်ပိုကြီးမရရှိရတမတ်ကြီးထက်ရောနေပြီးရတာကျွမ်းကျင်ကြီးခေါင်းပုံဖျက်ခံရတာခွင့်ရတွေကတ်မှတ်ထားတာတွေကြုံနေရပေမဲ့အလုတ္တမအခွင့်အရေးတောင်းဆိုတဲ့တွေဟာထွက်ပေါ်မလာနိုင်တော့ပါဘူးလက်ရှိအချိန်ထိသတ်မှတ်ထားတဲ့အနှိမ့်ဆုံးအခြေခံလစာတရက်4,800ကျပ်မှာအခုကုန်စည်နှုန်းနဲ့တွက်ရင်လုံလောက်မှုမရှိပဲစံစည်နှုန်းမှာစံကျန်းတစ်ပြည်ကို4,000ကျော်ကနေစံချောတစ်ပြည်ကို6,000ကျော်ထိဖြစ်နေရကြအောင်အလုတ္တမတွေအနေနဲ့ပင်ပင်ပမန်လုတ်ကင်နေရပေမဲ့လေစားဝတ်နေရေးမှာပိုလို့သာကျက်တဲနေကြတာဖြစ်ပါရင်ဒါရင်အားလုံးကိုအရင်ခံလိုက်ရင်တရရိပ်ပြနေတဲ့မြမစီးပွားရေးကိုရိုက်ချိုးပစ်ခဲ့တဲ့အာနာသိန်းစစ်ကောင်စီမှအလုံးစုံတာဝန်ရှိနေတာဖြစ်ပါတယ်။အာနာသိန်းမှုနဲ့အတူစစ်ကောင်စီဟာဆယ်စုနှစ်တခုကြာစီးပွားရေးတိုးတက်မှုကိုဖျက်ဆီးပစ်ခဲ့တာပါ။2011ခုနှစ်နဲ့2019ခုနှစ်ကြာမှာမြမစီးပွားရေးဟာတစ်နှစ်ကိုပြန်ည6ရောက်ခန့်လုံးတိုးတက်ခဲ့ပြီးဒေသအတွင်းတိုးတက်မှုအများဆုံးစီးပွားရေးတွေအနက်တစ်ခုဖြစ်ခဲ့တာပါ။စင်ရဲနွမ်းပါမှုနှုံးမှာဆိုရင်လေ2005ခုနှစ်မှာ49ရာခိုင်နှုန်းရှိခဲ့ရာကနေ2019ခုနှစ်မှာ25ရာခိုင်နှုန်းအထိကျဆင်းသွားခဲ့တာဖြစ်ပါတယ်။တိုင်းပြည်စည်းပွားရေးဟာ2021ခုနှစ်ကစုစုပေါင်းပြည်တွင်းထုတ်လုပ်မှု GDP 18ရာခိုင်နှုန်းကျုံသွားတဲ့အဆိုးဆုံးအခြေအနေကနေပြန်လည်နလန်ထလာခဲ့ပေမဲ့အာနာသိမ့်ပြီးနောက်12ရာခိုင်နှုန်းကျဆင်းနေစေဖြစ်ပါတယ်။ကမ္ဘာပံရဲ့ခမန်းကျွတ်ဖြစ်တဲ့စီးပွားရေးတိုးတက်မှု100ခိုင်နှုန်းမှာလက်လန်းမမိတယ်လို့ဖြစ်နေခဲ့ပါတယ်။မကြခင်ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP အစီအစဉ်ကစားတစ်ခုမှာအခြေအနေဟာအလွန်ဆိုးရွားနေပြီးဖြေဆိုသူတွေရဲ့49.8%ခိုင်နှုန်းမှာတစ်နှစ်ကို86ဆင့်အမေရိကန်ဒေါ်လာ3.86အဝင်ငွေနဲ့နေထိုင်နေကြရတယ်လို့ဖော်ပြခဲ့တာပါ။ဒီအရေးအတွက်ဟာ2019ခုနှစ်ကထက်နှစ်ဆမြင့်မားခဲ့ရလေဖြစ်ပါတယ်။အာနာသိမ့်ပြီးနောက်ပိုင်းမျိုးနေလူလက်တန်းစား50ရာခိုင်နှုန်းပြိုလဲသွားကြောင်းလဲ UNDP ကဆိုခဲ့ပါတယ်။လက်ရှိငွေကြေးဖောင်းပွားမှုမှာလွန်စွာမြင့်မားနေပြီး
18ရာခိုင်နှုန်းအထက်မှာရှိနေရပါကဘာပိုင်ရဲ့ဖော်ပြချက်အရ2023ခုနှစ်နှစ်လယ်မှာငွေကြေးဖောင်းပွားမှု29ရာခိုင်နှုန်းရှိနေခဲ့တာကိုတွေ့ရပါတယ်အာဏာသိမ်းပြီးနောက်ပိုင်းအစားအသောက်ဈေးနှုန်းတွေ3ဆတိုးလာပြီးစံဈေးမှာလည်း2ဆတက်သွားခဲ့တာဖြစ်ပါတယ်တခြားကုန်ပစ္စည်းစည်ရင်းတွေကိုကြည့်လိုက်ရင်လည်းအနည်းဆုံး2ဆကျော်လောက်ခုန်တက်သွားခဲ့တာဖြစ်ပါတယ်ကဘာပိုင်ရဲ့စစ်တမ်းတစ်ခုအရာ2023ခုနှစ်အတွင်းလုပ်ငန်းတွေဟာစွန့်ရီ56ရာခိုင်နှုန်းသာလည်ပတ်နိုင်ခဲ့ပြီး2022ခုနှစ်ကထက်16ရာခိုင်နှုန်းကျဆင်းသွားခဲ့ရာကြောင့်အခွန်ရရှိမှုမှာလည်းကျဆင်းသွားခဲ့လို့ဆိုထားပါတယ်။အာဏာသိမ်းမှုနောက်ပိုင်းသဘာဝတံခွေကလွယ်ပြီးဝင်ငွေအရင်းမြစ်တွေအလုံးကျဆင်းသွားခဲ့ရာကြောင့်တိုင်းပြည်စီးပွားရေးမှာလည်းအောက်ဆုံးအထိဆိုတာထက်တောင်ပိုပြီးထိုးကျသွားခဲ့တာဖြစ်ပါတယ်။အနာသိမှုရဲ့အကျိုးဆက်အနေနဲ့ရလာတဲ့စစ်တပ်ထုတ်ကုန်တွေကိုတပိတ်မှောက်တဲ့ကမ်ပိန်းနဲ့ကော်ပိုရိတ်လုပ်ငန်းတွေအခွန်မဆောင်ပဲတီးခြားထိန်းသိမ်းရေးလှုပ်ရှားမှုတွေကြောင့်လည်းတစ်ချိန်ကဝင်ငွေကောင်းခဲ့တဲ့လုပ်ငန်းတွေဖြစ်တဲ့စစ်တပ်ပိုင်မြမစီးပွားရေးဥပိုင် Limited နဲ့မြမစီးပွားရေးကော်ပိုရေးရှင်းတို့ဟာဝင်ငွေအကြီးအကျယ်ဆုံးရှုံးခဲ့တာတွေ့ရပါတယ်အနာသိမ့်ပြီးနောက်မြမစီးပွားရေးဥပိုင် limited ဟာသူတို့လစာငွေတွေရဲ့ဒစိမ့်တစ်ပိုင်းကိုအတင်းအကျပ်ရင်းနှီးမြှုပ်နှံထားရတဲ့စစ်ကောင်စီတပ်သားတွေကိုအမျက်ငွေခွဲမပေးနိုင်တဲ့အထိဖြစ်နေခဲ့တာပါအခွင့်အထူးကတရုတ်နဲ့ထိုင်းစီးပွားရေးလုပ်ငန်းတွေကလွဲပြီးတခြားနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေနိုင်ငံကနေအများအပြားထွက်ခွာသွားချိန်မှာတိုင်းပြည်စီးပွားရေးတိတိတသာထိုးကျသွားခဲ့တယ်လို့ပြည်တွင်းမှာအလုပ်လက်မဲ့ဥယေကလည်းထိုးတက်သွားခဲ့တာဖြစ်ပါတယ်နလမထုနာညတိုင်းပြည်စီးပွားရေးကြောင့်အသေးစားအလက်စားလုပ်ငန်းအများစုပိတ်သိမ်းခဲ့ရတယ်လို့စက်ယုံအလုပ်ယုံအများစုလည်းပိတ်သိမ်းခဲ့ရတာဖြစ်ပါတယ်။အဲ့ဒီအကျိုးဆက်အနေနဲ့ပြည်ရင်းမှာတင့်တင့်မျှတတဲ့ဝင်ငွေနဲ့အလုပ်လုပ်ကံရရှိရေးဆိုတာကလည်းမရှိသလောက်နှီးပါဖြစ်သွားခဲ့ပါတယ်။2023ခုနှစ်နှစ်ကုန်2024ခုနှစ်နှစ်စာပိုင်းမှာနေဆက်ကိတ်တွေအများစုကိုစစ်ကောင်စီကလက်လွတ်ဆုံးရှုံးထားခဲ့ရတာကြောင့်ငွေကြေးဖောင်းပွားမှုကပိုဆိုးလာဖို့ရှိနေပါတယ်။ထော်လာနဲ့ရောင်းဝယ်မှုကိုထိန်းချုပ်ထားတဲ့မြန်မာနိုင်ငံသားကုန်သွယ်မှုဘဏ် MFDB နဲ့မြန်မာရင်းနှီးမြှုပ်နှံမှုနဲ့ကုတန်းရောင်းဝယ်ရေးဘဏ် MICB တို့ကိုအမေရိကန်ကချမှတ်ထားတဲ့အရေးယူပိတ်ဆို့မှုဟာစစ်ကောင်စီရဲ့ဒေါ်လာမလုံလောက်မှုကိုပိုမိုဆိုးရွားစေရာကြောင့်ဒေသတွင်ငွေကြေးတွေနဲ့ကုန်သွယ်ရေးကိုဦးစားပေးလုပ်နေချိန်မှာနေဆက်ကုန်သွယ်ရေးဆုံးရှုံးမှုဟာစစ်ကောင်စီအတွက်လွန်စွာထိခိုက်နှစ်နာမှုပဲဖြစ်ပါတယ်လက်ရှိမှာဒေါ်လာကို3900နာကတ်နေတယ်လို့ထိုင်းဘက်ကလည်းတရားကြော်ဝင်းကျင်မှာရှိနေရပါစစ်ကောင်စီရဲ့အာဏာမမောမှုကြောင့်ဖြစ်လာရတဲ့ငွေကြေးဖောင်းပွားမှုတွေတတိတခြားမြင့်တက်လာနေချိန်ပြည်ရင်းအလုံသမားရှာပါမှုပြဿနာကလည်းကြီးထွားလာနေရဖြစ်ပါတယ်စစ်ကောင်စီပြတ်ထန်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်ပြည်ပထွက်ခွာမှုတွေတနေ့ထက်တနေ့များပြားလာနေပြီးပြည်ရင်းမှာလုံသားရှာပါမှုပြဿနာကြီးထွားလာနေရဖြစ်ပါတယ်ဒါကိုထိန်းချုပ်ဖို့အတွက်အပါအဝင်စစ်သားလူအချက်ကိုဖြည့်ဆည်းဖို့စစ်ကောင်စီကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းကအမျိုးသားတွေပြည်ပထွက်ခွင့်ပိတ်ပင်လိုက်တာတွေ့ရပါတယ်ဒါဟာတိုင်းပြည်စည်းဝါးရေးနှလန်ထူနိုင်မှုအတွက်မှန်ကန်တဲ့လုပ်ရတော့မဟုတ်ပါဘူးစည်းဝါးရေးမလုံတက်ဘဲတိုင်းပြည်ကိုရောင်းစားဖို့လောက်တာတည်ရဲ့စစ်ဘိုလ်ချုပ်တွေကြီးစိုးနေတဲ့ပြီးတော့တိုင်းပြည်ဟာမွဲပြကြနေဦးမှာဖြစ်ပါတယ်